အားလုံးဝင်မင်္ဂလာပါမလေးစကားပြောစီစဉ်မှပြန်လေးပြုစုပါရစေဒီနေ့ဗီဒီယိုလေးမှာဆွေးနွေးတဲ့ကျွန်တော်မိသားစုတွေအကလုံးတွေကိုပဲကျွန်တော်ပြန်လေးတင်ပြပေးတော့မှာဖြစ်ပါတယ်ဒီဗီဒီယိုလေးမှာစတင်ခင်မှာကျွန်တော်ရဲ့ channel ကို စာပါတိခမ်မာဒုမဟုတ်စိတ်ရှိပါစာပါတိခမ်မာဒုမဟုတ်စိတ်ရှိပါစာပါတိခမ်မာဒုမဟုတ်စိတ်ရှိပါမာရာစိတ်ဆိုးတာဒုမဟုတ်ဒေါသကြီးတာမာရာစိတ်ဆိုးတာဒုမဟုတ်ဒေါသကြီးတာမာရာစိတ်ဆိုးတာဒုမဟုတ်ဒေါသကြီးတာအာဝါစောစောဒုမဟုတ်အစောကြီးအာဝါစောစောဒုမဟုတ်အစောကြီး တိကိကပါဒဘန်လေးရင်လက်မှတ်တိကိကပါဒဘန်လေးရင်လက်မှတ်တိကိကပါဒဘန်လေးရင်လက်မှတ်ဘာရုအတိဘာရုအတိဘာရုအတိဒီပန္ဒာမြို့ထဲမှာဒီပန္ဒာမြို့ထဲမှာဒီပန္ဒာမြို့ထဲမှာကျူရီ ခိုးတယ်ကျူရီခိုးတယ်ကျူရီခိုးတယ်ကျူရီခိုးတယ်ပန်ကျူရီတခုပန်ကျူရီတခုပန်ကျူရီတခုတူတုတ်ပိတ်တယ်တူတုတ်ပိတ်တယ်တူတုတ်ပိတ်တယ်ဒူဒုတ်ထိုင်မာဒူဒုတ်ထိုင်မာဒူဒုတ်ထိုင်မာ ကင်ချင်မန်နစ်စီဂျိုယောဂကင်ချင်မန်နစ်စီဂျိုယောဂကင်ချင်မန်နစ်စီဂျိုယောဂဒါရာတင်ဂီတွေ့ရောယောဂဒါရာတင်ဂီတွေ့ရောယောဂဒါရာတင်ဂီတွေ့ရောယောဂတယ်လီဖုန်းဆာလာဖုန်းမာဒီတယ်လီဖုန်းဆာလာဖုန်းမာဒီတယ်လီဖုန်းဆာလာဖုန်းမာဒီဒီစလုံးဟာဒီကလေးကို အပြင်ကဘောနော်ဖုန်းတလုံးခေါ်လာမယ်ကိုရင်လည်းမသိဘူးဒါဆိုရင်ကိုကတယ်လီဖုန်းဆာလာဖုန်းမနေတယ်ဘောနော်ဖုန်းမနေလို့ပြန်ပြောတာပါမာဆာလာပြက်တနာမာဆာလာပြက်တနာမာဆာလာပြက်တနာတာပွားဟတိမကျေနပ်ဘူးတာပွားဟတိမကျေနပ်ဘူးတာပွားဟတိမကျေနပ်ဘူးလုံပတ်ခုံနာလုံပတ်ခုံနာ လုံးပတ်ခုံနာနီပိစ်ပါလွာဒိုနီပိစ်ပါလွာဒိုနီပိစ်ပါလွာဒိုနီလိုင်းတံဘိုနီလိုင်းတံဘိုနီလိုင်းတံဘိုညာတအစစ်အမှန်ညာတအစစ်အမှန်ညာတအစစ်အမှန် ชาริกะกุมมณีชาริกะกุมมณีชาริกะกุมมณีโอเคပါဒီနေ့ဗီဒီယိုလေးမှာဆိုရင်လည်းမေးထားတဲ့စကားလုံးတွေကိုပဲကျွန်တော်ပြန်ဖြေချပေးတာဖြစ်ပါတယ်အခုလို့ကျွန်တော်ရဲ့ဗီဒီယိုအဆုံးထိကြည့်ပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာတခါပြန်တွေ့ပါမယ်